မင်္ဂလာပါရှင်ဒီနေ့အတွက်နောက်ဆုံးရသတင်းတွေကို Arvision မြန်မာဘာသာအစီအစဉ်မှတင်ဆက်ပေးသွားပါမယ်ရှင်ရခိုင်ပြည်နယ်ဘူတီတော်မျိုးရှိအာဏာပိုင်များ၏တပည့်တဦးလည်းဖြစ်ပြီးတရားရုံးတွင်စကားပြန်အဖြစ်လဲလောက်ကင်သူတဦးကအပြစ်မဲ့ရိုဟင်ဂျာများထံမှချိန်ချောင်းငွေညှစ်နေကြောင်းသိရှိရပါသည်။ဘူတီတော်မျိုးနယ်ကိုနိုင်ကျေးရွာအုပ်စုတွင်နေထိုင်သောအန်ဝါဆာဒက်32နှစ်ကလွန်ခဲ့တဲ့3နှစ်ခန့်ကစပြီးဘူတီတော်မျိုးနယ်တရားရုံးမှစကားပြန်အဖြစ်လောက်ကင်ဆောင်ရွက်ခဲ့ပါသည်။ထိုသူလောက်ကင်နေတဲ့စကားပြန်အလုပ်ကိုအခွင့်ကောင်းယူပြီးတရားသူကြီးဥပဒေအရာရှိတို့ရဲ့နာမည်သုံးကချိန်ချောင်းငွေညှစ်နေခြင်းဆင်းရဲသောရိုဟင်ဂျာများငွေမပေးနိုင်ရင်ဘာသာပြန်ပေးရရင်လိမ်လည်ပြီးပြန်ပေးနေခြင်းများပြုလုပ်နေပါတယ်။ဘူတီတော်မျိုးနဲ့ဖယုံချောင်းကျေးရွာအုပ်စုမှာနေထိုင်တဲ့နူနာဘေကွန်နဲ့အိန္ဒိနာချင်းတို့ကတော့ဥစားဖြစ်တာကိုအခွင့်ကောင်းယူပြီးနူနာဘေကွန်စီကတရားသူကြီးစရေကြီးဥပဒေအရာရှိတို့ပေးရမယ်လို့ပြောဆိုကာနှစ်လခန့်အချိန်ကာလအတွင်းငွေကျပ်6သိန်းကျော်ညှိယူခဲ့ပါတယ်။ထို့နောက်ခမလူးစွန်းထံမှလည်းငွေကျပ်5သိန်းတောင်းခံခဲ့ရာငွေကြေးမတက်နိုင်လို့ထုံငွေကိုမပေးနိုင်ခဲ့တာကြောင့်အမှုစစ်ဆေးနေစဉ်ထွက်ဆိုချက်များကိုလိမ်လည်ဘာသာပြန်ပေးခဲ့တဲ့အပြင်ထောင်ကျခံရအောင်ပြုလုပ်မယ်လို့လည်းချိန်ချောက်ခဲ့ပါတယ်2018ခုနှစ်ဒီဇင်ဘာလကစပြီးတလတာအချိန်ကာလမှာကြောက်ဖြူသားဒီကန်ကျေးရွာနေဘော့ကော်စီကငွေကျပ်4သိန်းခွဲချိန်ချောက်ညှိယူခဲ့ပြီးနာဆရအမတ်စီကလည်းငွေကျပ်2သိန်း8000အဘူလ်ကာစင်စီကငွေကျပ်3သိန်းခွဲဆယတ်စီကငွေကျပ်4သိန်း2000နဲ့မမတ်နူစီကငွေကျပ်4သိန်းညှိယူခဲ့ပါတယ်ထို့ကဲ့သို့ကျေးရွာနေချို့တဲ့သည့်ရိုဟင်ဂျာများထံမှမတရားသဖြင့်ငွေညှိယူနေခြင်းများကိုသက်ဆိုင်ရာများမှအရေးယူပေးရန်ဒေသခံများကတောင်းဆိုနေကြတော့လဲယနေ့အချိန်ထိမိသည့်အရေးယူခြင်းမှမပြုလုပ်ပေးသည့်အတွက်ဆင်းရဲသူဆင်းရဲသားရိုဟင်ဂျာများကိုဆက်လက်ညှဉ်းပန်းလျက်ရှိနေပါသည်ရခိုင်ပြည်နယ်မောင်နှုံးမြို့ကညင်နန်းကျေးရွာအုပ်စုမောင်နေရွာတွင် WFP ရဲ့လက်အောက်ခံဖြစ်တဲ့ NRC ကမောင်နေရွာထဲရှိလမ်းများကိုကြောက်ခင်းပြုပြင်ရန်သိန်းပေါင်း850ကုန်ကြခံပြီးလုပ်ပေးလျက်ရှိရာ၎င်းရွာမှဒေသခံတဦးဖြစ်သူအုတ်ချုံရည်မူဟောင်းမမတ်ရရှိကတာဝန်ယူလုပ်ကိုင်ခဲ့ပါတယ်။အဆိုပါလမ်းဟာမြို့မတန်ရွက်ကွက်တံတားမှမောင်နေရွာပုံစံအထိခင်းရန်ဖြစ်တော်လဲအဆိုရမူလာရန်ကျောင်းအထိသာခင်းကျင်းပြီးတော့လုပ်ငန်းရပ်ဆိုင်ခဲ့ပါတယ်။ထိုလမ်းခင်းကျင်းရန်ကျောက်များတည်ဆောင်ရာမှာကျောက်ကတစည်းတည်ယူခ8000ကျပ်ပေးရတာကို3000ကျပ်ပေးရတယ်လို့ NRC တို့စရင်းလိမ်လည်တင်ပြထားကြောင်းသိရှိရပါတယ်။လန်ခင်းမဲ့ငွေကြေးများအလွဲသုံးစားပြုလုပ်ပြီးနောက်ဘုံစိတ်အထိကြောက်ခင်းရန်ငွေကြေးမလုံလောက်ကြောင်းရွာသားများလိမ်လည်ပြောဆိုခဲ့ပါတယ်။ထို့သူကငွေကြေးအလွဲသုံးစားပြုလုပ်ထားတာကိုရွာသားတွေကသိရှိကြပေမဲ့လည်းထုတ်ဖော်ပြောဆိုရန်ကြောက်ရွံ့နေကြပါတယ်။ထို့သူကြောက်ရွံ့နေကြရခြင်းအကြောင်းရင်းမှာမမတ်ရရှိတဲ့951တက်ရင်းမှာဘုံဘူးကြော်စီရဤသတင်းပေးတဲ့တူဖြစ်လို့ခရိုင်ရဲမှုဤလက်ကင်တို့တယောက်ဖြစ်နေခြင်းကြောင့်ပဲဖြစ်ပါတယ်။ရွာသားတူကအ धिक ခင်ရမဲ့လမ်းကိုမခင်းထားတာကြောင့်မိုးရသည့်ရောက်ချိန်မှာသွားရေးလာရေးအခက်ခဲဒုက္ခဖြစ်မှာဒီလိုရက်ရွာအကျိုးစီးပွားကိုဖျက်ဆီးနေသူကိုတာဝန်ရှိသည့်လူကြီးမင်းများအနေဖြင့်စုံစမ်းစစ်ဆေးပြီးအရေးယူပေးပါဟုလည်းတောင်းဆိုထားပါတယ်။ယခုကဲ့သို့သွားရေးလာရေးအဆင်ပြေစေရန်လမ်းများပြုပြင်ဆောင်ရွက်ပေးနေခြင်းကိုငွေကြေးအလွဲသုံးစားပြုကဒေသဖွံ့ဖြိုးတိုးတက်ရေးအဟန့်အတားဖြစ်စေသူများကိုအစိုးရမှထိရောက်စွာအရေးယူဆောင်ရွက်ပေးရန်ဒေသခံများကမျှော်လင့်နေကြပါသည်။ Our Vision သတင်းတွေကိုဖတ်ရှုနားဆင်ပေးကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိအပ်ပါတယ်။ Our Vision ရုပ်မြင်သံကြားအစီအစဉ်များကို Our Vision Website, Facebook, Twitter နဲ့ YouTube တို့မှာ Direct ကြည့်ရှုနားဆင်နိုင်ပြီဖြစ်ကြောင်းအသိပေးအပ်ပါတယ်ရှင်။